ပါရှင်အားလုံးပဲစောင့်မျှော်နေတဲ့မြစ်တာသတင်းချန်နယ်ရဲ့ TV News အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ဇန်နဝါရီလ28ရက်နေ့နောက်ဆုံးရရှိထားတဲ့ကချင်ပြည်နယ်သတင်းတွေကိုတင်ဆက်ပေးရမှာဖြစ်ပါတယ်။ဒီအစီအစဉ်ကို YouTube Channel ကလည်းဝင်ရောက်ကြည့်ရှုနိုင်တာဖြစ်လို့ Subscribe လုပ်ထားဖို့မမေ့ပါနဲ့။နေ့စဉ် TV News အစီအစဉ်အဖြစ်မြစ်တာသတင်းချန်နယ်စာဆောင်ကိုလည်းတစ်လနဲ့ချိန်ပုံမှန်ထုတ်ဝေနေပြီဖြစ်တဲ့အတွက်စာပေအယောင်ဆိုင်တွေနဲ့လက်ပွေရောင်းချတဲ့သူတွေစီမှာဝယ်ယူဖတ်ရှုနိုင်ပါပြီ။စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ကြော်ညာထည့်သွင်းခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 394,000-1119 ကိုဆက်သွယ်ဆုံးစမ်းနိုင်ပါတယ်။ပထမအဆုံးအနေနဲ့ကချင်ပြည်နယ်အတွင်း COVID-19 နဲ့ပတ်သက်တဲ့အခြေအနေကိုရိုဆန်ကတင်ဆက်ပေးမှာပါ။ဒီကနေ့ဇန်နဝါရီလ28ရက်နေ့မှာကချင်ပြည်နယ်အတွင်းကိုရိုနာဗိုင်းရပ်စ်ပိုးတွဲလူနာ14ဦးထပ်မံတွေ့ရှိခဲ့တယ်လို့ကချင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ညနေ9:00အချိန်ထိထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီကနေ့တွေ့ရှိခဲ့တဲ့ပိုးတွဲလူနာတွေကတော့ဖက်ကန်မြို့နယ်က10ဦး၊မြစ်ချင်းနားမြို့နယ်က9ဦးနဲ့မွန်ကြီးမြို့နယ်က2ဦးလိုပဲဖြစ်ပါတယ်။ဖက်ကန်မြို့နယ်အတွင်းတွေ့ရှိခဲ့တဲ့ပိုးတွဲလူနာ10ဦးထဲမှ2ဦးမှာဖက်ကန်မော်ဝမ်းနဲ့မော်ဝမ်းကြီးတို့ကတန်တရားလူနာတွေဖြစ်ပြီးမွန်ကြီးမြို့နယ်ကတအူကတော့ကုန်တင်ရင်မောင်းနဲ့ရင်နောက်လိုက်တွေကိုစစ်ဆေးရကနေတွေ့ရှိခဲ့တာပဲဖြစ်ပါတယ်။မြချင်းနာမြို့နယ်ပိုးတွဲလူနာ9ဦးထဲကချက်ပေါညာရက်ခွက်ကတအူမှာအနှံ့ပြောက်တန်တရာလူနာဖြစ်ပြီးကြံပိုးတွဲလူနာတွေကတော့အသွာလာကန်တက်ထားသူတွေဖြစ်ပါတယ်။အခုအခါမှာကချင်ပြည်နယ်အတွင်းဖက်ကတ်မြို့နယ်နဲ့မြချင်းနာမြို့နယ်တို့မှာခရီးသွားရစွင့်မရှိအတိပြုလူနာနဲ့ထိတွေ့မှုမရှိပဲ COVID-19 ရောဂါပိုးတွဲရှိမှုတွေများလာပြီးအဆိုပါလူနာများနဲ့ထိတွေ့မှုရှိသူတွေမှာလည်းပိုးတွဲရှိမှုများလာပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့အခြားတိုင်းဒေသကြီးနဲ့ပြည်နယ်တွေကနေကချင်ပြည်နယ်အတွင်းကိုပြန်လာမယ်ဆိုရင်စနစ်တကျအသွာလာကန့်သတ်ခြင်းကိုမဖြစ်မနေလိုက်နာကြဖို့နဲ့လေရင်စီးခရီးတွေတွေအနေနဲ့လည်းမိမိနေထိုင်တဲ့ရပ်ကွက်ထောက်ခံစာကိုယူဆောင်ပြသကြဖို့အတွက်ကချင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကနေတိုက်တွန်းထားပါတယ်။ဒီကနေ့ဇန်နဝါရီလ28ရက်နေ့ညနေ9:00အချိန်ထိစီရင်အရာကချင်ပြည်နယ်အတွင်းကိုရိုနာဗိုင်းရပ်စ်ပိုးတွဲရှိသူစုစုပေါင်း968ဦးရှိပြီးဆေးရုံစင်ကွင်းရရှိသူ953ဦးနဲ့သေဆုံးသူစုစုပေါင်း3ဦးထိရှိပြီးဖြစ်တယ်လို့ကချင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။မြစ်ချနာဆေးရုံမှာနေရက်အတွင်းကိုဗစ်ကာကွယ်ဆေးကိုလူပေါင်း1200ထိုးပေးသွားမယ်လို့သိရပါတယ်။ကြာသွေးနဲ့နူးနူးကြားပေးပို့ထားတာပါ။COVID-19 ရောဂါကာကွယ်ဆေးတွေကိုဒီကနေ့ဇန်နဝါရီလ28ရက်နေ့မြကျိနားပြည်သူ့ဆေးရုံကြီးမှာမြကျိနားမြို့နယ်ကဂျမားရေးဝန်ထမ်းတွေကိုစတင်ထိုးနှံပေးနေပြီပဲဖြစ်ပါတယ်။ကာကွယ်ဆေးတွေကိုဆေးရုံကြီးဝန်မှစုရက်6ခုခွဲပြီးထိုးနှံပေးနေတာဖြစ်ကြောင်းထိုးနှံပေးနေတဲ့လုပ်ငန်းစဉ်တွေကိုတာဝန်ကျဆရာမဒေါက်တာတီတာဝင်းညွန့်အောင်ကအခုလိုရှင်းပြပါတယ်။အမတို့ဒီဈေးကာဝယ်ဈေးရောက်မယ်ဆိုတဲ့ကောအမတို့ဟိုဝန်ထမ်းတွေအားလုံးကိုကျမရေးဝန်ထမ်းတွေအားလုံးကိုစာရင်းကောက်ထားတယ်သူတို့ထိုးနှံလို့ရမယ်လူမရမယ်လူအကုန်လုံးတစ်ခါတည်းစာရင်းပြုစုထားပြီးသားပါဝယ်ဈေးရောက်တော့မယ်ဆိုတဲ့အချိန်မှာတစ်ခါပြန်ပြီးတော့အဖွဲငွေလေးတွေဖွဲ့တယ်အဖွဲ6ဖွဲ့ဖွဲ့ထားတာနေရာ6နေရာဖွဲ့တယ်အဖွဲ6ဖွဲ့ဖွဲ့တယ်တစ်ဖွဲ့ကိုဝန်ထမ်းဥယျာဉ်တရာပေါ့စစ်ထိုးခံမဲ့သူဥယျာဉ်တရာကိုတာဝန်ယူပြီးတော့ထိုးပေးတယ်တရာကမှမရ10ရောက်တော့တုတ်နှုံနဲ့ဒီကနေ့အခုထိုးပေးတဲ့ဈေးကကိုဗစ်ရှိလေနော်ကိုဗစ်ရှိကကြတော့တလုံးကိုဟို10ရောက်လူ10ရောက်စာပေါ့ရတဲ့အတွက်ကြောင့်မို့10ရောက်တစ်ဖွဲ့10ရောက်တစ်ဖွဲ့အမတော့တစ်လုံးနှုံးနဲ့လိုမျိုးထိုးပြတာ10ရောက်ထိုးပြတဲ့အချိန်မှာသူတို့ကကာဝယ်ဆေးထိုးပြတဲ့အချိန်မှာနာယူဝက်စောင့်ကြည့်ရတယ်နာယူဝက်အတွင်းမှာမူလာဝေတာအော်ရာအန်တာတစ်ခုခုပေါ့နော်ဒီဆေးမတည့်တဲ့လက္ခဏာတော့၎င်းခန္ဓာကိုယ်ကနေပြန်ပြီးတော့တုံ့ပြန်တဲ့လက္ခဏာတော့၎င်းရတယ်ရှိတယ်ဆိုလို့ရှိရင်ကုသမှုပြုစုမှုပေးဖို့အတွက်ပေါ့အဓိကတော့နော်ကာကွယ်ဆေးထိုးပြတဲ့အချိန်အနည်းငယ်မူးဝေတာတွေဖြစ်တယ်လို့ဒုနာပြုဆရာမမဟရာဆိုင်ကလည်းအခုလိုပြောပြထားပါတယ်ထိုးခင်မှာတော့အရန်ဆေးလို့ရှားတာပေါ့လေနော်အရန်လဲကြောက်တယ်လို့ခံစားရတာပေါ့သူများရဲ့ line ပေါ်မှာတင်ထားတာတော့ဘောနော်အမျိုးမျိုးပေါ့နော်အဲ့လိုမျိုးတွေကြောက်တယ်ကွာထိုးတော့မထိုးရဲပေါ့နော်ဒါပေမဲ့ထိုးလိုက်တဲ့အချိန်မှာတော့အနာရာလေးတစ်ခုပေါ့နော်ပြီးငါကြတော့တခြားခံစားရတာတော့နည်းနည်းမူးလာတော့ရှိရပေါ့နော်ကျမရဲ့ဝန်ထမ်းတွေကိုဦးစားပေးအနေနဲ့ COVID-19 ရောဂါကာကွယ်ဆေးထိုးနှံပေးတာကြောင့်ကျေးဇူးတင်မိတယ်လို့ Sister တောင်ဆိုင်ကလည်းအခုလိုပြောပြထားပါတယ်။ကျမတို့ကျမရဲ့ဌာနတွေကိုတိုက်စစ်မှုတွေဆိုပြီးမှပေါ့နော်ဦးစားပေးပြီးမှထိုးပေးတာကျေးဇူးလည်းအများကြီးတင်တယ်။နောက်ပြီးတော့ဘယ်လိုပြောမလဲအခုအဒီကာကွယ်ဆေးကိုထိုးထားပြီဆိုလို့ရှိရင်တော့ကိုလည်းရန်စစ်ဖြစ်တဲ့သူများရှေ့မှာလည်းတင်ငယ်စိတ်တွေမရှိတော့ဘူးပေါ့နော်။COVID-19 ရောဂါကာကွယ်ဆေးကိုမြကျိနားပြည်သူ့ဆေးရုံကြီးမှာနေရအတွင်းလူဦးရေ1900သက်ထိုးနှံပေးသွားမှာဖြစ်ပြီးဒီကနေ့ထိုးနှံပြီးသွားတဲ့သူတွေဟာဖေဖော်ဝါရီလ25ရက်နေ့မှာပြန်နေထိုးနှံရမှာဖြစ်တယ်လို့သိရပါတယ်။ကျမနင်းကြပါပြည်내ရေးသက်ဖွဲ့ကနေဇန်နဝါရီလ25ရက်နေ့ကစတင်ပြီးဘိန်းခင်းတွေဖြက်စီနေတယ်လို့သိရပါတယ်။အကျင့်နဲ့အစတာတို့ကပြောပို့ထားတာပါ
ချင်းပြည်နယ်ဝဲမော်မြို့နယ်နဲ့တနိုင်းမြို့နယ်အတွင်းကဘိန်းဆိုင်ရတီအတွင်းစိုက်ပျိုးထားတဲ့ဘိန်းချင်းတွေကိုဇန်နဝါရီလ25ရက်နေ့ကနေစတင်ဖြည့်ဆည်းနေပြီဖြစ်တယ်လို့သိရပါတယ်။အခုနှစ်ဇန်နဝါရီလကနေဒီကနေ့အထိဘိန်းချင်းဧကပေါင်း150လောက်ဖြည့်ဆည်းခဲ့ပြီဖြစ်တယ်လို့လည်းသိရပါတယ်။ချင်းပြည်နယ်အတွင်းမူရစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့ဆေးဝါးအန်ဒီယေဂျူတင်သားစီရဲ့နဲ့မူရစ်ဆေးဝါးထုတ်လုပ်မှုရောချစေရဲ့အတွက်တမ်တော်တွေနဲ့အတူချင်းပြည်နယ်ရဲ့တပ်ဖွဲ့ဝင်တွေသက်ဆိုင်ရာဌာနဆိုင်ရာဝန်ထမ်းတွေနဲ့ပူးပေါင်းပြီးလိုက်လံဖြည့်ဆည်းနေတယ်လို့သိရပါတယ်။ဝိုင်းမော်မြို့နယ်အတွင်းမှာ95ဧကတနိုင်းမြို့နယ်အတွင်းမှာ52ဧကစုစုပေါင်းဘိန်းဆိုင်ခင်148ဧကကျော်ဖြည့်ဆည်းခဲ့ပြီဖြစ်တယ်လို့ချင်းပြည်နယ်ရေးတပ်ဖွဲ့ကဦးစီးအရာရှိဒူရီမူကြီးကျော်စင်ကအကြေညာသတင်းစာနေကိုပြောပါရယ်။ငါးနှစ်တာကာလအတွင်းချင်းပြည်နယ်ရေးတပ်ဖွဲ့ရုံးကဘိန်းခင်ဧကပေါင်း4800လောက်ဖြည့်ဆည်းနိုင်ခဲ့ပြီး2015ခုနှစ်တနှစ်အတွင်းမှာပဲဘိန်းခင်ဧကပေါင်း3800ကျော်ဖြည့်ဆည်းနိုင်ခဲ့တယ်လို့ချင်းပြည်နယ်ရေးတပ်ဖွဲ့ရုံးရဲ့စီးရင်အရာသိရပါရယ်။ဇန်နဝါရီလအတွင်းအသုံးပြုခဲ့တဲ့လက်စစ်မီတာခါတွေထဲကနေယူနစ်150ကိုထပ်မံကင်းလွတ်ခွင့်ပြုသွားမယ်လို့သိရပါဗျ။ရူဆန်ကတင်ဆက်ပေးပါပါ။ဇန်နဝါရီလအတွင်းလက်စစ်တပ်အားသုံးစွဲတဲ့အထက်ကနေ150ယူနစ်အတွက်တအားခါကြတဲ့ငွေထပ်မံကင်းလွတ်ခွင့်ပေးသွားမယ်လို့လက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကနေမနေ့ကဇန်နဝါရီလ28ရက်နေ့မှာထုတ်ပြန်ခဲ့ပါဗျ။COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးတုံ့ပြန်ခဲ့တဲ့ဇန်နဝါရီလ3ရက်နေ့ကနေဇန်နဝါရီလ31ရက်နေ့အထိအိမ်သုံးအမျိုးအစားလျှက်စစ်တပ်အားသုံးစွဲမှု150ယူနစ်အတွက်တအားခါကြတဲ့ငွေ 11,550 ကျပ်ကိုကင်းလွတ်ခွင့်ပေးသွားမှာဖြစ်ပြီးအိမ်သုံးအမျိုးအစားလျှက်စစ်မီသုံးစွဲသူများမှ151ယူနစ်နဲ့အထက်သုံးစွဲမှုများအတွက်အလွာလိုက်တတ်မှတ်ချက်နှုန်းထားတွေအတိုင်းပေးဆောင်ရမှာဖြစ်ပြီးတော့မြချိနာမြို့နယ်နဲ့ဝိုင်းမော်မြို့နယ်တွေမှာလျှက်စစ်တပ်အားဖြန့်ဝေပေးနေတဲ့ဘူကာလျှက်စစ်ဖြန့်ဖြူရေးလုပ်ငန်းအနေနဲ့လည်းအစိုးရကနေပြောင်းလဲတတ်မှတ်ထားတဲ့မိသားခါနှုန်းထားအတိုင်းကောက်ခံသွားမှာဖြစ်တယ်လို့ဘူကလျက်စစ်တပ်အဖြန့်ဖြူရေးမန်နေဂျာဦးလာအောင်ကပြောပါတယ်ကျွန်တော်တို့ကကုမ္ပဏီဆိုတဲ့လက်စစ်ဌာနရဲ့ကိုစားတဲ့အတွက်ဆိုရညွန်ကြားရင်ညွန်ကြားတဲ့အတိုင်းကျွန်တော်တို့ကလိုင်းနာဆောင်ရရမှာဖြစ်ပါတယ်အဲဟုတ်တယ်ဒါအခုကျွန်တော်တို့နှုံထားပြီးကြောင်းလိုက်တာလေလက်စစ်ဝန်ကြီးဌာနရဲ့ကောက်ခံနေတဲ့နှုံထားအတိုင်းကြောင်းလိုက်တာကျွန်တော်တို့ဟိုဗါလဲဘူကကနေတတ်မှတ်ထားတဲ့နှုံထားမဟုတ်တော့ဘူးနေနော်ဝန်ကြီးဌာနကနေပြီးတော့မှအများပြည်သူစီမှာကောက်ခံနေတဲ့နှုံထားအတိုင်းဖြစ်သွားပါတယ်ပြောချင်တာတော့ဘူကကနေပြီးတော့မှလက်စစ်နဲ့စွန့်ရင်ဝန်ကြီးဌာနရဲ့ညွှန်ကြားချက်အတိုင်းပေါ့နော်။တောက်ခံတဲ့လုံထားပြောင်းလဲသွားတဲ့အပေါ်မှာနားမလည်တာရှိရင်ကျွန်တော်တို့ဘူကလက်စစ်စာအပိလုပ်ငန်းရုံးကိုအချိန်ကြီးဆက်တွယ်ပြီးတော့မှမေးမြန်းနိုင်ပါတယ်။ဒီကိုယ်တိုင်နဲ့လာရောက်မေးမြန်းနိုင်ပါတယ်လို့ပြောလိမ့်ပြောချင်ပါတယ်။လက်စစ်နဲ့စွန့်ရင်ဝန်ကြီးဌာနကနေ COVID-19 ရောဂါထိန်းချုပ်ရေးတိုးမြင့်ခဲ့တဲ့2020ခုနှစ်ဇူလိုင်လ1ရက်နေ့ကနေဒီဇင်ဘာ31ရက်နေ့အထိလစဉ်85ယူနစ်ကနေ150ယူနစ်အထိကင်းလွတ်ခွင့်ပေးခဲ့ပါတယ်။အစိုးရဘက်ကနေမြောက်ပိုင်းလေးဘက်ကိုဇန်နဝါရီလဒုတိယပတ်မှာတွေးဆောင်နိုင်ဖို့ဖိတ်ခေါ်ထားပေမဲ့ပြန်လည်ညှိနှိုင်းတာတွေရှိနေသေးတယ်လို့သိရပါတယ်။အစတာနဲ့ဘနက်တက်ကပေးပို့ထားတာပါ။အစိုးရဘက်ကဇန်နဝါရီလဒုတိယအပတ်လောက်မှာပြန်လည်တွေ့ဆုံဖို့အတွက်မြောက်ပိုင်းလေးဖွဲ့ကိုဖိတ်ခေါ်ထားပေမဲ့အကြအမျိုးမျိုးကြောင့်တွေ့ဆုံဆွေးနွေးမဲ့ရက်ကိုပြန်လည်ညှိနှိုင်းဆွေးနွေးနေရသေးတယ်လို့ငင်းချမ်းရေးဆွေးနွေးရေးအကျိုးဆောင်အဖွဲ့ PCG ပြောရေးဆိုခွင့်ရှိသူဦးလာမိုင်ကွန်ကြာကပြောပါရယ်ဆွေးနွေးပွဲနဲ့ပတ်သက်ပြီးအစိုးရဘက်ကနေပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့မှာမြောက်ပိုင်းမဟာမိတ်အဖွဲ့တွေနဲ့တွေ့ဆုံဖို့ကမ်းလှမ်းစာပေးပို့ခဲ့တာပါဒီကိစ္စနဲ့ပတ်သက်ပြီးဦးလာမိုင်ကွန်ကြာကအခုလိုပြောပါရယ်ဟုတ်ကဲ့အဲ့ဒီကိစ္စပတ်သက်ပြီးတော့မှ PCR တော့ဒီသမ ாய ဒုတိယပတ်မှာသူ့ဖို့အတွက်နေရာတော့မြစ်ချနာချိုင်းတုံဆိုပြီးတော့မှအစုပြုထားတာဖြစ်တယ်။အဲ့ဒီအပေါ်မှာဟိုပြည်ဘက်ကပြန်အကြောင်းပြန်လာပြည်ဘက်အမေကနဲ့ဝါညီနောင်3ဖွဲ့ပေါ့လေသူတို့ဘက်ကနေအကြောင်းပြန်လာတော့ဘာဖြစ်ဒီဇန်နဝါရီလ29ရက်နေ့ဖေဖော်ဝါရီလ3ရက်ကြားမှာအဲစီဗီဇက်ကသူတို့ပြန်ပြောတယ်။ဒါပေမဲ့နေရာတော့ဒီဘက်ကနာဖို့အတွက်အဆင်မပြေဘူး။ဒါကြောင့်မလို့ဟိုဟာတရုတ်ယူနမ်ကိနေပါလေတေဟုန်တိုင်းအဲမြို့စနေရရမှာပေါ့အဲ့မှာသူဆုံးဖို့အတွက်ဆိုပြီးမှသူတို့ဒီမြောက်ပိုင်းဒီနောက်တုံးခွဲရနေပြီးတော့မှသူတို့ကအပြန်အကြောင်းပြန်လာတယ်အဲ့ဒီအပေါ်မှာအခုကအဲ့ဒါ PCR လည်းပဲဘာဖြစ်ဖြစ်ဒီကျုပ်ပြီမှာဆိုရင်တော့ဒီ COVID-19 ရောဂါကြောင့်တွားရလာရအခက်အခဲဖြစ်တယ်အဲ့ဒါကြောင့်မလို့ဘာဖြစ်ဖြစ်ဒီမြစ်စနာတိုင်းတုံမှာပဲကျွန်တော်စဉ်းစားပြီးမှအဲတွေ့ဆုံနိုင်အောင်စူးစမ်းပေးဖို့ဆိုပြီးမှပြန်ပြောထားတာရှိတယ်အဲ့ဒီအပေါ်မှာအခုကျွန်တော်တို့လည်းပဲအဲ့သူမြောက်ပိုင်းဒီနောက်တုံးခွဲကိုပြန်ပြောထားတယ်အဲသူတို့အနေနဲ့ဒီကြားမှာဒီအကြောင်းပြန်လာခြင်းတော့မရှိသေးဘူးခုကညနေ9:00ပဲဖြစ်သေးတယ်ရက်ကတော့ဘာလို့ဒီကြားမှာလဲ29နဲ့ဖေဖော်ဝါရီ3ရက်လို့တော့အဲဒီကြားမှာတော့ပြောထားတာရှိပေမဲ့လည်းဒီနေရာတွေ့ဆုံနိုင်မဲ့နေရာကပဲကျွန်တော်ညနေ9:00ပဲဖြစ်တဲ့အတွက်ကြောင့်မလို့ခုချင်းပြီးတော့ဘာမှကကနာဟိုမတိရသေးဘူး
ในท่านนั้นเสด็จคุณจะมาปฐมอุสงอาเจงตุยสงเมสุนิบวยพิดาเจ้าอันยันสงตุยสงในอังจูซานิเซพิเตโลอุลามัยกุมจากาเซลเลสุบาร์เอในท่านสักโกนั้นเสด็จเรียนในเต้าเช่าตุยดาราบอลีดีโนไปนองตรงเพื่อนเนี่ยดีสุยะทำมาตอนนี้ตัวเด็กตัวโตนะก็ดีช่วยดีด้วยจังตรงด้วยเนี่ยมาตุยสงอาเซเลยตุยสงอะไรปมมาเลยตัว ดีไปแล้วเสร็จแล้วมายืดตัวหนังโปรตัสเซนบอลเลยตัวนี้นายเนี่ยได้เลยเอ้ยเช้าเที่ยงเนี่ยพี่นุ่มมาที่ดีกูเนี่ยพี่ยอยกับจอนโอ้ยยัดใส่ในยาเด็กปุ่มจะไม่ผิดอะไรแต่จะมาคุยดีนะท่องนั้นสักเดือนมาแล้วแต่ปัตมาส่งมาเช่นเดียวกันเนี่ยสุนีบัวคิดได้ด้วยจะมาลบบาปไปที่ยาแล้วลูกนั่นเป็นยาตัวท้าวชีวิตขาดเลยแต่มันจะ ไอ้ตัวส่งที่มาเนี่ยนั่นเนี่ยส่วนใหญ่ฟังได้ใช่ไหมครับแต่ตอนนี้วันตาละพอจ้ะฟังได้ตามเนี่ยส่งที่ส่งในห้องก็ฉะนั้นเลยจูซานี่เสพชิบาร์เร่ด้วยแล้วก็ที่เพื่อนมาอ่ะคุณยังในส่วนนี้มั้งเสียงเดียวไม่ส่วนใหญ่ปนามาอภิเษกขยันเสียกูยังลูกสาวมาพี่บีนักแสดงอันนี้เนี่ยพิจารณาตัวลายด้วยเสียงที่เรามาพิจารณาเลยอุลามัยกุมจ้ากับพี่บาร์เร่มาเสียงเนี่ยหรอที่คู่ตัวนี้ในส่วนนี้ลูกเสียงเดียวไม่ส่วนใหญ่หรอที่
ตาเนี่ยก็บาสิตะมาตะมาจ้าผู้ส่วนแล้วปิดดูทุกอย่างตั้วยลายที่ว่าอยู่ลงกันอ่ะอาสาสาเลยอ่ะบ่เลยอารมณ์ก็ดุลุละละปอตั้วละเนี่ยไอ้อะก็ปฐมอุทสมบ่เลยไอ้อ่ะพี่ได้คํามาจําจําไปแต่ว่านักงานนี้ซวยปุ๊บมาตั้วมั้ยนักงานนี้ซวยสุนี้ปอซวยปอยกไปมาสุนี้ได้คําจําตาอารมณ์ที่มีมานิ้นชันนี้ส่วนขึ้นขึ้นละมาล่ะขึ้นเลย အကြောင်းမပထမဆင့်နေတဲ့တော့ဒါသစ်ကုံမျိုးအစဉ်ပြေလို့ရှိရင်ဒါပြခါရစေးကိုလုပ်နိုင်ကြစွာပြည်သူတွေသူရဲ့တော်ရည်လာရေးစီးပွားရေးလုပ်ငန်းကဏ္ဍအလုံးအစဉ်ပြေသွားနိုင်တဲ့နေရာတွေဒါသမတ်ဆင့်လုပ်နေရရှိနေတယ်။သစ်ဆောင်စုနေပိုင်းနေရာကိုအစိုးရဘက်ကရှမ်းပြည်နယ်ကျိုင်းတုံမြို့နယ်ကချင်ပြည်နယ်မြစ်ချနာမြို့မှာပြုလုပ်ဖို့ကံလန်ထားပေမဲ့သစ်ဆောင်မေနေရာကိုဆက်လက်ညှိနှ
ဖို့ရှိနေပါတယ်ခရစ်စတိုဖာတင်ဆက်ပေးမှာပါဝမ်ချမ်ပြန်ရှိပြီ MMA ကစားသမားအောင်လန်ဆာအနေနဲ့နာမည်ဧပြီလ22ရက်နေ့မှာပြန်ပွဲဟောင်းရုရှားနိုင်ငံသားဘီဒလီဘီဒက်ရှ်နဲ့ထိုးတက်သွားမှာဖြစ်တဲ့အကြောင်းဝမ်ချမ်ပြန်ရှိပြီလူမှုကွန်ရက်ဆာမျက်နှာမှာမနေ့ကဇန်နဝါရီလ28ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်အောင်လန်ဆာဟာဘီဒလီဘီဒက်ရှ်နဲ့လွန်ခဲ့တဲ့2019ခုနှစ်ဇန်နဝါရီလ14ရက်နေ့မှာမစ်တယ်ဝိတ်ချမ်ပြန်ကပတ်အတွက်ပထမဆုံးအကြိမ်စင်ခေါ်ထိုးတက်ခဲ့ပေမဲ့ရှုံးနိုင်ခဲ့ပြီးဇွန်လ30ရက်နေ့မှာဒုတိယအကြိမ်ပြန်လည်ထိုးတက်ရမှာတော့တိုင်အဆုံးအဖြတ်နဲ့အနိုင်ရကဝမ်ချမ်ပြန်ရှိပြီမစ်တယ်ဝိတ်တန်ကပတ်ချမ်ပြန်ကပတ်ရယူနိုင်ခဲ့ရဖြစ်ပါတယ်။အောင်လန်စာအနေနဲ့မစ်တယ်ဝိတ်တန်ချမ်ပြန်ကိုနှစ်ကြိမ်တိုင်ကာကွယ်နိုင်ခဲ့ပြီး2020ခုနှစ်အောက်တိုဘာလ30ရက်နေ့စင်ကာပူနိုင်ငံမှာရုရှားနိုင်ငံသားရိုင်နီယာဒီရိုက်တာနဲ့တတိယအကြိမ်ချမ်ပြန်ကာကွယ်ပွဲထိုးတက်တဲ့အချိန်ပထမအချိန်မှာပဲရိုင်နီယာရဲ့ချုပ်ကွက်နဲ့ရှုံးနိုင်ခဲ့ပြီးချန်ပီယံကပ်လွယ်ပြောင်းပေးခဲ့ရပါတယ်။အွန်လန်ဆောင်တဲ့ထိုးတက်မဲ့သူနဲ့နေရက်ကိုကြေညာထားပေမဲ့ထိုးတက်မဲ့နေရက်ကိုတော့ One Championship ကနေထုတ်ပြန်ထားတာမရှိသေးပါဘူး။ကျွန်တော်ခရစ်စတိုဖာပါ။ကချင်ပြည်နယ်ရဲ့နောက်ဆုံးရသတင်းအချက်အလက်တွေကိုတနင်္လာနေ့ကနေတောက်ကြနေ့ထိည၈နာရီချိန်မှာတင်ဆက်ပေးနေတာဖြစ်လို့စောင့်မျှော်နာဆင်ဖို့ဖိတ်ခေါ်လိုက်ပါစေ။နိုင်ငံသူနိုင်ငံသားအားလုံးကံ့ရောဂါအပေါင်းကနေကင်းဝေးကြပါစေ။